ိုင်းချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာဒီနေ့စက်တင်ဘာလ29ရက်နေ့နေ့လည်ခင်သတင်းထုတ်လေးတွေကိုကျွန်တော်တင်ဆက်ပေးခြင်းပါတယ်နော်ကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့တော်လိုင်းတက်ဖွဲ့တွေအနေနဲ့ကပြင်းပြင်းထန်ထန်ကပ်ဖွဲ့ပြီးတော့လုံးဝတားဆီးနိုင်အောင်ဝိုင်းလုံးရောက်ဖို့ကြိုးပမ်းပါတယ်သကောင်စင်းကောက်ယူမှုကိုနိုင်တဲ့နေရာကရှောင်ထားပါရတဲ့နေရာကတုတ်ပြန်မှာမလွဲတာလို့ချိန်ရမယ်ဆိုလဲပောက်ပန်း40အချက်မှမှန်တဲ့ဟာချိန်ပေးဘာဖြစ်လို့လဲဒီနာမည်စင်းကောက်ပြီးခင်ဗျားတို့ရွေးကောက်ပွဲမှာချွတ်နေတယ်ပြောတဲ့အာဒီရွေးကောက်ပွဲလုပ်ကြည့်ပါလားမဲမပေးဘူးရတဲ့မဲမပေးနဲ့လေခင်ဗျားတို့မပေးတဲ့ခင်ဗျားတို့နာမည်တိုင်းသူကထည့်သွားမှာအချမ်းဖတ်စကောက်စီရဲ့တရားမဝင်အတူရောင်ရွေးကောက်ပွဲအတွက်ဒီလိုစီကနေဒကောင်စီအတင်းကျပ်လိုက်ကောက်မဲ့အုတ်ချုံရေးမှုယာအိမ်ပုစေအိမ်ပုတွေရဲ့နာမည်လိပ်စာရက်ွက်နဲ့တပ်ပုံတွေကိုပါရန်ကုန်တိုင်းမြောက်ဥကလာပမြို့နယ်ပကပအဖွဲ့စီကိုပေးပို့နိုင်ပါတယ်လို့လည်းမြောက်ဥကလာပပကပအဖွဲ့ကပြောထားပါတယ်အာဇူဘအိမ်မှာကာရာစ်โอเคဆိုဒရမြို့ရမလုံးတင်ဒီဗျာနော်ဒါအမတန်ချအမတမောက်အချိန်ကန်ကြတဲ့လူချင်းကိုပြောပြတာပါဒါလေးပြောချင်တာပါဒီဗီဒီယိုဖိုင်မှာအဲ့တော့ဗျာခင်ဗျားတို့တို့လူမျိုးတွေအတွက်နဲ့ဒီရေဘေးတံသဘာဝဘေးတံနဲ့တော့လှုပ်ဆောင်နေနေရမှာအကြမ်းဖက်စစ်တပ်ကဟိုပတ်ပတ်တာမဟုတ်ခဲနဲ့တည်သူလူထုထိဟိုတကယ်အကျိုးရှိနိုင်မဲ့နိုင်ငံတကာအကူအညီတွေကိုဒီတည်တွင်းရေနောက်တစ်ခုကတရုတ်တို့ဘာလို့ကအမေရိကတို့ဘာလို့ပါမယ်ဆိုတရုတ်တို့ဘာလို့ကအပြည်တွင်းရေမြန်မာနိုင်ငံရဲ့ပြည်တွင်းရေဝင်ဆက်နေမှုဝင်ဆက်နေတာပြောတာတကယ်တမ်းထဲထဲဝင်ဆက်နေတာလေအယုတ်ပဲဝင်ဆက်နေတာတနိုင်ငံလုံးအတိုင်းအတာအနေနဲ့ကျွန်တော်တို့ဖာနေပြည်သူရှိတယ်ပြည်သူချင်းတဲ့ပြည်သူရှိ၅သိန်းကျော်ကျွန်တော်တို့ဖွဲ့စည်းပေးပြီ၅သိန်းကျော်ဟာအဲ့လိုဘော်ဒါတော့ကြောင်တောင်သေကန်ကြီးခေါင်းနေတဲ့ခေါင်းတွေလည်းရှိတာပဲနော်ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးလိုရီတူရှင်သတင်းလေးနဲ့ဆက်လိုက်အောင်နော်ဟုတ်ကဲ့ပထမအဦးဆုံးသတင်းအနေနဲ့မနေ့ကလည်းစစ်ကောင်စီကလာရှိုးမြို့ကိုဘုံထပ်ပြီးကျဲလိုက်လို့ပေါ့နော်အရသာ2ဦးတေဆုံးသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့အခုချိန်ထိကတော့ MNDA ကတော်တော်လေးကိုတီးခတ်နေတဲ့အခြေအနေရှိပါတယ်အဲဘလို့ဆက်ဖြစ်အောင်မလဲဆိုတော့ကျွန်တော်ဆက်ပြီးတော့ပဲစောင့်ကြည့်အောင်ပါဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့တီပေါ်ရှိစစ်ကောင်စီတရင်တစ်ခုကိုတီအန်အေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အခြေအနေပဲဖြစ်ပါတယ်နော်ရမ်းမဲကောင်းပါတယ်ဒီမှာဆိုရင်တော့အသေးစိတ်ရေးထားတယ်ပေါ့နော်တောက်တက်မတော်တီအန်အေကထိုးစစ်စစ်တိုက်ခိုက်နေသည့်တီပေါ်မျိုးရှိစစ်ကောင်စီတရင်3ခုအနက်ချင်းမြန်တရင်ခမာရ933ကိုတိုက်ခိုက်သိမ်းပိုက်ရရှိထားပြီဟုကြားသိကြောင်းတီပေါ်ဒေသခံကပြောရဲဆိုတဲ့သတင်းလူးပဲဖြစ်ပါတယ်နော်โอเคကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ရန်ကုန်တွင်စစ်ကောင်စီတကောင်စင်းကောက်ရဲကူညီနေသည့်ယာအိမ်မှုပြစ်တက်ခံရဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်အဲ့တော့ဒီစစ်ကောင်စီတကောင်စင်းကိုကူညီတဲ့သူမှန်သမျှကိုပြစ်ခတ်ရှင်းလင်းမယ်စစ်ကောင်စီကဲ့သို့ပဲပေါ့နော်ပြစ်ခတ်ရှင်းလင်းမယ်လို့ကြေညာထားပြီးဖြစ်ပါတယ်နော်အဲ့ဒီသတင်းကိုတင်ဆက်ထားတဲ့ကျွန်တော်ခစ်တစ်ကသတင်းကိုလည်းကျွန်တော်တက်ဆက်သွားပြီးနားထောင်ကြည့်လိုက်အောင်နော်ပြည်တွင်နဲ့တိုင်းရင်းသားနိုင်ငံကိုင်တွေကိုနိုင်ငံရေးပြဿနာနိုင်ငံရေးနည်းနဲ့ဖြစ်ရှင်းဖို့ဖိတ်ခေါ်ကြေညာပြီးတဲ့နောက်မှာဒီကနေ့မနက်ပိုင်းမှာတော့လာရှုံမြို့ကိုလိင်နဲ့ဘုံကျဲချပြပြပြီနော်အရသာပြည်သူနှစ်ဦးထပ်မံတေဆုံသွားပြန်ပြီမိလောင်ကြွက်မှုတွေဖြစ်ပွားခဲ့တယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ္တကိုပြောတာရသားတွေပဲခံနေရနော်အကြမ်းဖက်စစ်ကောင်စီကစက်တင်ဘာလ26ရက်နေ့ဖြစ်တဲ့မနေ့ကည8နာရီမှာပဲတိုင်းသားလက်နက်ကိုင်တွေနဲ့ PDF အဖွဲ့တွေကိုလက်နက်စွန့်ပြီးနိုင်ငံရေးပြဿနာနိုင်ငံရေးနည်းနဲ့ဖြည့်ရှင်းဖို့ဖိတ်ခေါ်ကြေညာချက်ကိုထုတ်လိုက်တာပါအဲ့ဒီလိုစစ်ကောင်စီဘက်ကထုတ်ပြန်ပြီးတဲ့နောက်မှာပဲဒီကနေ့စက်တင်ဘာလ28ရက်နေ့မနေ့3နာရီခွဲလောက်မှာတော့MNDAA သိမ့်ပိုက်ထားတဲ့လာရှုမြို့ပေါ်ကလူနေရက်ွက်တွေပေါ်ကိုအကျန်းဖက်စစ်ကောင်စီတပ်ကလေရင်နဲ့လာပြီးထပ်မံဘုံကျဲတိုက်ခိုက်သွားတယ်လို့သိရပါတယ်။အဲဒီလိုစစ်ကောင်စီရဲ့လေရင်ကကျဲချလိုက်တဲ့ဘုံသီးတွေဟာလာရှုမြို့ရက်ွက်1ကြောက်တောင်နဲ့လာရှုမြို့မှာဇေကြီးဘတ်တွေမှာကျရောက်ပကွက်သွားပြီးလက်ရှိရတပ်ပြည်သူနှစ်ဦးသေဆုံးသွားခဲ့တယ်လို့ဒဏ်ရာရတဲ့ပြည်သူတွေလည်းရှိထားပြီးမိလောင်ကျွမ်းမှုတွေလည်းဖြစ်ပွားခဲ့တယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျ။ကဲကြားရတိုင်းပဲနော်ပြည်သူတွေအိတ်တဲ့အချိန်မှာပဲသူတို့ဘုံကျဲနေတာပေါ့နော်တော်တော်ကိုကျောင်းမှာရက်ဆက်တဲ့အခြေအနေဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ထပ်ပြီးနားတော့ကြည့်အောင်ကျန်းဖက်မိတ်အွန်လိုင်းရဲ့နိုင်ငံရေးပြဿနာဖြေရှင်းရေးဖိတ်ခေါ်ချက်ဟာအရေးမရအဖက်မရတပြားဟောင်းတာဖြစ်ပြီးစစ်တပ်ကကျူးလွန်ထားတဲ့ရာဇဝတ်မှုမှန်သမျှအရေးယူရေးအပအဝင်အချက်၃ချက်မရပဲဆွေးနွေးစရာမရှိဘူးလို့ဂန်ယူဘဟုအလုံးမှုဆောင်လဲဖြစ်ပြောခွင့်ရပုဂ္ဂိုလ်လဲဖြစ်တဲ့သူဘဒိုဆော့တော်နီကရန်ကုန်ခေတ္တကိုပြောပါတယ်အကျန်းဖက်စေကောင်းဆောင်မိတ်အွန်လိုင်းကစတေမလာ26ရက်နေ့ဖြစ်တဲ့မနေ့ကည8နာရီမှာပဲတိုင်းသားလက်နက်ကိုင်တွေနဲ့ PDF တွေကိုလက်နက်စွန့်ပြီးနိုင်ငံရေးပါတီလမ်းကြောင်းနဲ့ဖြစ်ဖြစ်ရွေးကောက်ပွဲနီးလမ်းနဲ့ဖြစ်ဖြစ်နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းဖို့ဆိုပြီးဖိတ်ခေါ်မှုကို GNU ဘက်ကပြန်လဲတုတ်ပြန်လိုက်တာပါလက်ရှိမြန်မာနိုင်ငံမှာစစ်တပ်ကအာဏာဘိမ်းမှုကြောင့်ဖြစ်လာတဲ့နိုင်ငံရေးပြဿနာကိုဖြေရှင်းဖို့အတွက်က GNU ပါဝင်တော်လှန်ရေးအင်အားစုတွေအနေနဲ့နိုင်ငံရေးဘုံသဘောတူညီချက်ရရှိထားပြီးဖြစ်တယ်လို့
ဟုတ်တယ်အဲ့ဒါကလည်းစစ်တပ်ဟာနိုင်ငံရေးကနေစုပ်ခွာပြီးအယတအုပ်ချုပ်မှုအောက်ကိုသွားဖို့ဖွဲ့စည်းကုန်အခြေခံဥပဒေအစ်ရေးဆွဲဖို့နဲ့စစ်တပ်ကကျွလွန်ထားတဲ့ရာဇဝတ်မှုတွေကိုအရေးယူဖို့ဆိုတဲ့အခြေခံအချက်၃ချက်ကိုလက်ခံမှသာတွေ့ဆုံဆွေးနွေးရေးလှုပ်ဆောင်နိုင်မှာဖြစ်တယ်လို့ KNU ပြောခွင့်ရပုဂ္ဂိုလ်ဘရိုစော့တော်နီကပြောလိုက်ပါတယ်။ကဲနော်။ KNU ပဲမကဘောနော်။ဖွဲ့စည်းတွေအားလုံးကအကုန်လုံးကဒီရဲ့သူတို့ရဲ့ဒီညှိနှိုင်းဆွေးနွေးမှုလုံးဝယုံကြည်မရှိပါဘူးနော်။အားလုံးလက်ကျင်ညာထားပြီးဖြစ်ပါတယ်။နောက်ထပ်သတင်းတော့ထပ်နောက်ချက်ရှင်မြို့ကမြောက်ကလပ်မြို့နယ်နဲ့ရွှေပေါက်ကံမြို့နယ်အတွင်းမှာရှိတဲ့ပြည်သူတွေစီကနေဒကောင်စင်းအတင်းချက်ကောက်ခံတဲ့သူတွေကိုမဖြစ်မနေရဲယူရမှာဖြစ်တယ်မြောက်ကလပ်မှာလည်းဆက်ပြီးမြောက်ကလပ်ပကပအဖွဲ့ကနေတတိပေးချက်ထုတ်ပြန်လိုက်ပါတယ်အချမ်းဖတ်စစ်ကောင်စီရဲ့တရားမဝင်အတုအယောင်ရွေးကောက်ပွဲအတွက်ပြည်သူတွေစီကနေဒကောင်စင်းအတင်းချက်လိုက်ကောက်မဲ့အုတ်ချုပ်ရေးမှုယာအိမ်မှုစဲအိမ်မှုတွေရဲ့နာမည်လိပ်စာရက်ွက်နဲ့ဓာတ်ပုံတွေကိုပါရန်ကုန်တိုင်းမြောက်ကလပ်မြို့နယ်ပကပအဖွဲ့စီကိုပေးပို့နိုင်ပါတယ်လို့လည်းမြောက်ကလပ်ပကပအဖွဲ့ကပြောထားပါတယ်အဲ့ဒီလိုပြည်သူမျက်နှာမကြည့်ပဲပြည်သူကိုအကြက်ဖက်စစ်ကောင်စီအလိုချဒုက္ခပေးနေတဲ့သူမြည်သူကိုမဆိုးအခုကာလအတွင်းရှင်းလင်းအရေးယူမှုအပြင်ဒေါ်လာရေးအလွန်ကာလမှာလေအဲ့ဒီလိုအကြက်ဖက်စစ်ကောင်စီနဲ့ဟုတ်တယ်လွတ်လောက်ပြည်သူကိုဒုက္ခပေးခဲ့တဲ့သူဟာမလွဲမသွေပြစ်ဒဏ်ခံရမှာဖြစ်တယ်လို့လဲမြောက်ကလပ်မြို့နယ်ပကပတာဝန်ရှိသူကပြောထားပါတယ်ခင်ဗျာကဲနောက်ထပ်သတင်းတော့ထပ်ကြည့်အောင်နော်တဆက်ထဲမှာပဲအုတ်ကြီးတဲ့ရှင်မြို့ကအင်းစိန်မြို့နယ်မှာအကြက်ဖက်စစ်ကောင်စီတိုက်ရဲရဲတော်တွေတကောင်စင်းကောက်ယူရေးမှာပါဝင်နေတဲ့ရာအိမ်မှုမင်းမင်းထွန်းဆိုသူပြစ်ခတ်ခံရပြီဤပွဲချင်းပြီးကိုသေသွားပြီလို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ကဲကြားရတိုင်းပါနော်တကောင်စင်းကောက်ယူကိုလုပ်တဲ့လူတွေမှန်သမျှတဖြည်းဖြည်းအရှင်းခံနေရအောင်နော်စက်တင်ဘာလ26ရက်နေ့ဖြစ်တယ်မနေ့ကည9နာရီကျော်လောက်မှာပဲရန်ကုန်မြို့အင်းစိန်မြို့နယ်အောင်ဆန်းစည်အနီးမှာကြက်ဖက်စစ်ကောင်စီတပ်ရဲ့ရွေးကောက်ပွဲအတွက်တကောင်စင်းကောက်ယူရေးမှာပါဝင်နေတဲ့ရာအိမ်မှုမင်းမင်းထွန်းဆိုတဲ့သူပြစ်ခတ်ခံရပြီဤနေရာမှာပဲပွဲချင်းပြီးကိုသေသွားတယ်ဆိုပါတယ်ကဲနော်ဒါတော့ဒီစစ်ကောင်စီတကောင်စင်းကိုကူညီလုပ်ကိုင်တဲ့သူမှန်သမျှပြစ်ခတ်မယ်လို့ပြောပြီးသားပါနော်အဲ့တော့တချို့တွေဆိုဆူဆူဝါပါနော်တစ်တော့တွေမှာဆိုရင်တကောင်စင်းကိုကောက်ယူဖို့တော့မှသူတို့ကတစ်တော့တွေမှာလိုက်ပြီးမှလွင်နာတွေတွေ့ရတယ်ပါနော်အဲ့တော့ဒါမျိုးတွေလည်းမကြခင်မှာတော့အရှိခံပဲအခြေအနေမှာရှိပါရဲ့နော်အဲ့ကြောင့်ပြောထားတယ်ကျွန်တော်တို့ကိုစီရဲ့ဗီဒီယိုလေးတစ်ချက်လောက်ကြည့်လာနော်စစ်ကောင်စီတကောင်စင်းကောက်ယူမှု၌အကူအညီပေးနေသည့်အင်းစိန်မြို့နယ်အောင်ဆန်းရပ်ကွက်မှယာအိမ်မှုမင်းမင်းထွန်းခုနသတင်းလေးကိုပြောထားပါနော်တက်ခံလိုက်ရသည်ယနေ့စက်တင်ဘာလ26ရက်ည9:15မိနစ်တွင်အောင်ဆန်းရပ်ကွက်တနေရာ၌ရင်ညွန့်အားတနက်ဖြင့်ပြစ်ခတ်ခံရပြီးပွဲချင်းပြီးသေဆုံးခဲ့ခြင်းဟုဒေသခံတဦးကပြောသည်မင်းမင်းထွန်းကတော်တော်ပဲ့တော်တော်ပဲ့ဖျက်ရည်ရောင်းတယ်ကယ်ရီရဲဆွဲတယ်ရဲကခိုင်းပေါ်ခိုင်းပက်အော်ရေသတင်းပေးတယ်အကောင်စင်းကောက်ဖို့တူလိုက်ကူနေတယ်အခုတော့သေပြီဟုတ်ဒန်နေရင်းဒေသခံကပြောတယ်မင်းမင်းတို့ကစစ်ကောင်စီဘက်ဖွဲ့စည်းထားတဲ့ပြည်သူလုံခြုံရေးအဖွဲ့ဝင်ဖြစ်စစ်တင်နန်းတက်ရောက်ခဲ့သူဖြစ်တယ်၎င်းကဲနော်အဲ့ဒီရေမင်းမင်းတို့ကိုမတုတ်တင်လို့မဖြစ်ဘူးလေနော်မှာကျုံရေသတင်းပေးတယောက်လည်းဖြစ်နေသေးတယ်ဒါစစ်ကောင်စီရဲ့တကောင်စင်းလည်းကူညီရေဆိုတော့နော်ရှင်းခံမသိကြပါဘူးနော်ထပ်ပြီးနောက်ထောက်ကြည့်လာတဖက်ကတော်လိုင်းအင်အားစုများကလည်းဒီကိစ္စနဲ့ပတ်သက်လို့တို့ကလည်းအတဲတန်ကာကွယ်ရမှာပဲ။ဘာဖြစ်လို့လဲ။လက်ရှိအချိန်မှာရေဘေးကြုံနေတယ်။ဟုတ်တယ်။ဒီမန္တလေးတို့အင်းလေးတို့စသည်ဖြင့်ဒေသတွေမှာအိမ်အလုံးနဲ့ပြောင်းသွားတဲ့လူတွေရှိတယ်။ဘဝကနေပြက်ပြီးပြောင်းတက်နေတဲ့အချိန်မှာနာခင်လုံးဝစောက်ချိုးမျိုးနော်။နာခင်မှာကျွန်တော်ကိုယ်တိုင်ကြုံခဲ့ရတာပါ။ပုံတိုင်းဆိုင်ပြီးတော့ရေသက်ပြီးမြုပ်နေပြီးလေဒီယိုဖွင့်လိုက်တာမဲယုံကိုလာကြလာကြမဲသွားပေးမယ်ကွာလုံးမိကြတော့နော်အဲ့တော့တိုင်းပြည်တပီမှာပုံတိုင်းဝင်လိုက်တာဘာကူညီကယ်ဆယ်ရေးမလုပ်တဲ့အပြင်ကြိုတင်အကြောင်းကြားချက်တော့မလုပ်တဲ့အတွက်ပြည်သူတိတ်တဲ့ချီတည်ခဲ့ရဟုတ်တယ်အခုလဲရေမြုပ်ပြီးတော့တတိုင်းပြည်လုံးဒုက္ခရောက်နေတဲ့အချိန်မှာတူအာနာတီမြဲရေးအတွက်ဒီတကောင်စင်းကိုရအောင်လိုက်ကောက်တာတကောင်စင်းကောက်မှလူဦးရေအချက်လက်ကိုရှိမှဒီလူဦးရေနဲ့တူမဲပေးခိုင်းမှရှင်းရှင်းပြောရရင်တော့တကောင်စင်းကောက်တယ်ဆိုတာကလူဦးရေဘယ်လောက်ရှိတယ်တကောင်စင်းချိန်ညာလိုက်မယ်ဒီအိမ်မှာဥဖြူဒေါ်နီမိသားစုမှာလူဦးရေတားတမီ၃ယောက်ရှိတယ်အားလုံးပေါင်း၅ယောက်ရှိတယ်ရပြီရွေးကောက်ပွဲလုပ်မယ်ဥဖြူနဲ့ဒေါ်နီမဲလာမပေးတဲ့အဲ့ဒီမိသားစုမှာမဲပေးဝင်ရတဲ့လူတွေအားလုံးကသူတို့လိုချင်တဲ့ပါတီကိုမဲပေးပြီးသားဖြစ်လိမ့်မယ်အဲ့ဒီအကွက်လုပ်ဖို့အတွက်တကောင်စင်းကောက်တာရှင်းပြီလားမသိဘူးဒါကြောင့်မလို့ဒီတကောင်စင်းကောက်ယူမှုကိုတော်လိုင်းတက်ဖွဲ့တွေအနေနဲ့ကပြင်းပြင်းထန်ထန်ကောက်ွက်ပြီးတော့လုံးဝတားဆီးနိုင်အောင်ဝိုင်းလုံးရဖို့လိုအပ်ပါတယ်တကောင်စင်းကောက်ယူမှုကိုနိုင်တဲ့နေရာကရှောင်ချပါရတဲ့နေရာကတုတ်ပြန်မှာမလွဲတာလို့ချီရမယ်ဆိုလဲပောက်ပန်း40အချက်မမှန်တဲ့ဟာချီပေးဘာဖြစ်လို့လဲဒီနာမည်စင်းကောက်ပြီးခင်ဗျားတို့ရွေးကောက်ပွဲမှာထွက်နေတဲ့ပြောတယ်အာဒီရွေးကောက်ပွဲလှုပ်ကြည့်ပါလားမဲမပေးဘူးရတယ်မဲမပေးနဲ့လေခင်ဗျားတို့မပေးလဲခင်ဗျားတို့နာမည်တိုင်း तू ကထည့်သွားမှာဟုတ်တယ်ဟုတ်တယ်မပေးနဲ့ရတယ် तू ကအဲ့လိုလုပ်မှာဒါကြောင့်မလို့လွယ်လွယ်လေးမပြောပါနဲ့လုံးဝကျွန်တော်တို့တွေတင်းချာချာစနစ်တကျစန့်ချင်မှရမယ်အရာ
ဒီရွေးကောက်ပွဲတစ်ခုကိုမဖြစ်ဖြစ်ဖြစ်အောင်တော့မှသူကဟုတ်တယ်ရှင်းပြောရင်ရွေးကောက်ပွဲဆိုတဲ့ပုံကိုပေါ်လို့ရရင်ရပြီမဲပေးတာမပေးတာတွေ तू စိတ်ဝင်စားဘူးရွေးကောက်ပွဲလောက်တာနဲ့ तू နိုင်ပြီးတာဘာဖြစ်လို့လဲသူတယောက်တည်းပြိုင်တာဟုတ်ဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ကအာရွေးကောက်ပွဲလောက်ကြည့်ပါလားငါတို့ကမဲသွားမထည့်ဘူးဆိုတဲ့တူတွေလုံးဝမှားပါတယ်နော်ရွေးကောက်ပွဲလောက်ခွင့်မရှိမှသာရတာဟုတ်တယ်ဒါကြောင့်မလို့ရွေးကောက်ပွဲနဲ့ပတ်ကတ်တော့အခုလောဆယ်ဒီတကောင်စင်းနဲ့ပတ်တက်လို့ဒီအတန်းဖက်စစ်ကောင်စီကိုတောက်တိုင်လုံနေတဲ့အရာတွေကိုကျွန်တော်တို့ကဖြိုးရမယ်အဲ့ဒီပေါ်မှာတည်င်းအရာတော့တော်လကောင်ဘသူတွေကအချမ်းပြက်ဘန်တယ်မှာအချမ်းပြက်စစ်ကောင်စီကိုတောက်တိုင်လုံနေတယ်ဒါတွေကိုတက်ဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေပေါ်တော့ဘို့လို့ဟုတ်တယ်တည်င်းပေးဖို့လိုတယ်ကာကွယ်ရေးတပ်ဖွဲ့တွေကလိုအပ်တဲ့အရေးယူမှုတွေတို့တုတ်ပြန်သွားလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့လက်ရှိပြည်တွင်းမှာအများစုပြောနေတဲ့စကားရှိပါတယ်အာရွေးကောက်ပွဲလုပ်ကြည့်ပါလားဒီပေလို့ငါတို့မဲမထည့်ဘူးမရဘူးတော့ခမားတို့ထည့်ခိုင်းမှမဟုတ်တို့ကတူလီဇယ်လုတ်ပြန်ပြီးထည့်သွားမှာနော်တူပြောတဲ့ရွေးကောက်ပွဲမတမာမှုဆိုတာသူကိုယ်တိုင်လုတ်မှာသိလားအဲ့ဒါသိကြတယ်အဲ့တော့ကျွန်တော်တို့က positive သွားသွက်လိုက်မှာပါလိမ့်ကဲဒေါ်စန်းစုကြည်ခေတုံးကလိုမျိုးမဲထည့်လို့ရလွယ်လွယ်ကူကူမဲထည့်လို့ရမယ့်အခြေအနေမဟုတ်ပါဘူးနော်တကောင်စင်းကောက်ပြီးဆိုတာနဲ့အတင်ထည့်တဲ့မထည့်တဲ့အဲ့ဒီမဲတွေကသူကယူထားပြီးသားဖြစ်ပါတယ်နော်အဲ့ဒါကိုရှင်းပြရပြပါKNU တို့ KNU တို့စတဲ့ဖြင့်တိုင်းသားလက်နက်ကိုင်းတွေထိမ့်ချုပ်ထားတဲ့ data PDF တွေထိမ့်ချုပ်ထားတဲ့ data မှာမင်းတို့ဘလို့စစ်တမ်းကောက်မှာအဲ့တော့ဘယ်နေရာကအတိအကျတိမှာအောက်ပြည်သက်ဆက်ပေါ့အဲ့ဒီနေရာမှာမင်းတို့မရားတွေတွားပြီးတော့ကောက်မှာကဲနော်အဲ့ဒါသိကြရနော်မြန်မာပြည်မှာ85ရာခိုင်နှုန်းကစစ်ဖြစ်နေတဲ့နေရာတွေရှိတယ်ဗောနော်ပြီးတော့တော်တော်များများကဒုက္ခရောက်နေတာဗောနော်စစ်ပြီးခိုလုံနေတဲ့လူတွေလည်းအများကြီးဗောနော်အဲ့ဒါကိုဘယ်လိုမျိုးတကောင်စင်းကောက်မှာလဲစဉ်းစားလို့မရအောင်နော်ဟမ်ဆောင်ချက်လည်းမရှိဘူးပေါက်ပန်း40ပြောချင်တိုင်းပြောလို့မင်းတို့ကစကားလို့တင်းလို့ထင်းနေတာလားမသိဘူးဟမ်ဒီကောင်တွေပါဇာတ်နဲ့ရှိတာစွဲပြောပြီးလို့ရှိရင်တို့ပညာတတ်တယ်လို့ဘာလို့လို့ဟမ်တို့တော့ပဲတိတို့တော့ပဲတတ်ပြီးပြောတဲ့စကားလုံးเนี่ยတစ်ခုမှဘောင်မွေပေါက်ပန်း40ဟမ်ဘလို့လို့အတိအကျရမှာလဲလို့ဟမ်ဘယ်နေရာမှာအတိအကျရမှာလဲအေးထိမ့်ချုပ်ထားတဲ့နေမြေမှာအဲ့ဒီကြောင်ဆုံးအဲ့ကြောင်မျိုးမင်းလားဟမ်မင်းမယားတွေမင်းနှမတွေသွားကောက်မှာလားဟမ်အဲ့ဒီနေရာတကောင်စင်းကိုမင်းဘလို့တိကျမလဲငါ့ကိုပြောရမ်းဟမ်ပေါက်ပန်း40ဒီကောင်တွေဒါကြောင့်မလို့ပြောတာဒီစစ်တပ်ကိုထောက်ခံနေတဲ့ကောင်တွေကြောင့်စစ်တပ်ကမြောင်းနှဲရွာဟုတ်တယ်မှန်တာကိုသူတို့ကကြည့်တာမဟုတ်သူတို့နိုင်ရေးအနိုင်ရေးနိုင်ကျင်တာတခုပဲဟုတ်တယ်အနိုင်ရေးအပြင်မှာလက်တွေ့ရအနိုင်ရေးပဲသူတို့ကြည့်တယ်အမှားမှန်သူတို့လောကမှာမရှိဘူးအဲ့တော့တဖြည်းဖြည်းနဲ့ဒီစစ်တပ်ကလမ်းကြောင်းပြောင်းတဲ့ပြောင်းစောင်းတဲ့စောင်းပြီးတော့နောက်ဆုံးမြောင်းနှဲပြုတ်ကြခြေထွေးနှဲပြုတ်ကြတဲ့အဆင့်ရောက်သွားတယ်တကယ်တော့လက်ရှိစစ်တပ်ကိုမြောင်းနှဲဆွဲချတာဒီအဲ့ဒီစစ်တပ်ထောက်ခံတဲ့ကောင်တွေပဲဆွဲချတာနော်အခုလည်းကြည့်အာတကောင်စင်းတော့လားဘလို့ဖြစ်တာဘလို့အတိကျရမှာလဲပြောပြတယ်လက်ရှိအေးထိမ့်ချုပ်ထားတာဘယ်နှမျိုးနဲ့ရှိနေလဲဟမ်မင်းတို့ဘလို့တကောင်စင်းရင်ကိုလူကြီးအတိကျစစ်တမ်းအတိကျရမှာလဲအဲ့တော့ဒီတကောင်စင်းရင်ကအယောင်ပြတကောင်စင်းရင်ရှင်းကြွဒီအယောင်ပြတကောင်စင်းရင်ကနေအယောင်ပြရွေးကောက်ပွဲနဲ့အယောင်ဆောင်နဲ့နော်အာနာယူကထွက်ပေါက်ထွက်မှာပဲရှင်းရှင်းလေးကဲနော်အဲ့တော့သိကြရနော်အဲ့တော့ဒီစစ်ကောင်စီလုံနေတဲ့တကောင်စင်းလုံနေတဲ့ကိစ္စတွေကိုတော့ဒီတော်လိုက်တဖွဲ့တွေကပြပြတသားဖြည့်ရှင်းနေရလဲဒါကြောင့်လည်းဖြစ်ပါတယ်နော်ကျွန်တော်တို့တိုင်းပြည်ဒုက္ခရောက်နေတဲ့အချိန်မှာကျွန်တော်တို့ခင်ဗျားတို့အိတ်ကတ်ထဲကပတ်စံနဲ့မကူညီလဲဘယ်သူမှမပြောဘယ်သူမှလည်းပြစ်မပြောပါဘူးကူညီပေးနေတဲ့လူတွေဆိုတော့ကလည်းအမတမစိတ်ထက်မြင်မာတဲ့လူတွေနိုင်ငံချစ်စိတ်အရင်ရှိတဲ့လူတွေဒီလိုလူတွေကကူညီနေကြတာပေါ့အများကြီးပေါ့ဗျာထမင်းငတ်ခံပြီးတော့နိုင်ငံ့အရေးကိုโอเคကိုပစနကိုဘားတွေကလပ်တွေသွားပြီးတော့ခုံပေါက်နေလဲပြဿနာမဟုတ်ဘူးချက်ရှင်းနေပဲဗျာနိုင်ငံသားမှနေတာတွေဗျာဒီဒီချာပစံရတဲ့လူတယောက်ဆိုရင် iPhone ဆိုတာတလားစာပဲရှိပါလားတလားစာတော့မရှိပါဘူးဗျာဒါမှတခုတော့ကျွန်တော်ပြောချင်တယ်တလားအဲ့ဒါငါတို့ကအရန်တွေပျော်နေပါတယ်ငါတို့ကပတ်စံတွေအရန်ရှိလို့တုံးဖြုံးနေပါတယ်ဆိုပြီးတော့ကျွေတဲ့လူရောနော်တိအောင်လှုပ်ပြနေမယ်ဆိုတော့ခင်ဗျားတို့ကပြဿနာရှိလာပြီကအာဒူဘအိမ်မှာကာရာစ်โอเคဆိုတဲ့မျိုးတော့မလုံသင့်ဘူးနေပြနော်ဒါအမတန်ချအမတန်မောက်အချိန်ကန်ကြတဲ့လူချင်းကိုပြောပြတာပါဒါလေးပြောချင်တာပါဒီဗီဒီယိုဖိုင်မှာအဲ့တော့ဗျာခင်ဗျားတို့လူမျိုးတွေအတွက်နဲ့ကျန်တဲ့လူတွေတိတ်ခါမကြစေချင်ဒါလေးပါကဲနော်ဒါတော့ကိုဘိုလ်ကျော်ပြောတဲ့ဟာလေးဖြစ်ပါတယ်နော်အဲ့တော့ live ပေါ်မှာပေါ့နော်
တော်လိုင်းနဲ့လည်းမဆိုင်မနဲ့ကြွေနေတဲ့လူတွေပေါ့နော်ဒါတွေသိဖို့လိုပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဗောနော်ကုလသမဂ္ဂအစည်းအဝေးထဲမှာ UNG လူ့အခွင့်အရေးဆိုင်ရာဝန်ကြီးကဘာတွေဆွေးနွေးခဲ့လဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဗောနော်သူပြောထားတဲ့အထက်မှာရည်ပေးနဲ့ပတ်သက်ပြီးပြောထားတဲ့အကြောင်းလေးရှိတယ်ဗောနော်ကျွန်တော်တို့သတင်းအခြေချုပ်လေးတွားပြီးနားထောင်ကြည့်လာဗောနော်ဘာဝဘေးအန္တရာယ်ကိစ္စနဲ့လူ့အခွင့်အရေးဆိုင်ရာကိစ္စတွေပါတာကိုကျွန်တော်ဟောတွေးရပါတယ်ခင်ဗျဒီတဘာဝဘေးအန္တရာယ်ကိစ္စမှာဝန်ကြီးပြောထားတာရေဘေးတင့်ပြည်သူတွေအတွက် NUG နဲ့ PNU KNDF CNF တို့ပါဝင်တဲ့တိုင်းသားအဖွဲ့တွေပူးပေါင်းပြီးတော့လူသားစာနာအကူအညီတွေပေးခဲ့တယ်လို့ဆိုပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်ဒေတာတွေမှာဘလို့ဆောင်ရွက်ပေးတယ်ဆိုတာကိုအသေးစိတ်ရှင်းပြပေးစေချင်ပါတယ်ခင်ဗျ။ Okay เนาะ KD NUG နဲ့ဒီတော်လိုင်းတပ်ဖွဲ့တွေပေါ့နော်။ EO အဖွဲ့တွေရဲ့ဘလို့မျိုးပေါ့နော်ရေဘေးကူညီခဲ့လဲဆိုတဲ့အသေးစိတ်အချက်အလက်တွေမှာပေါ်လာပြီနော်။အဲကျွန်တော်တို့ဒီရေဘေးကိစ္စကတော့ကျွန်တော်တို့ဒီတစ်ခေါက်ကတာမန်ဆွေးနွေးကြတာလူ့ဘေးအထက်တော့ပုံမူပြီးတော့ပြီးတော့ဆွေးနွေးရတဲ့အကြောင်းအရာဖြစ်လာတာပေါ့မြန်မာပြည်မှာဖြစ်နေတဲ့ရေဘေးတင်ကိစ္စကတော်တော်ရုပ်ဆူဆူဝါဖြစ်တာဟုတ်တက်တိုက်ဆက်ဆိုင်အခုချိန်ကလည်းလူ့ခွေရေးကောင်စီကျင်းပနေတဲ့ကာလဖြစ်နေတယ်ဒီခေါက်လူ့ခွေရေးကောင်စီကျင်းပနေတဲ့ကာလအတွင်းမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကိုချမှတ်တာမဟုတ်ပေမဲ့ဒီတစ်ခေါက်ဆက်ရှင်ကတော်တော်လေးအရေးကြီးပါတယ်ဘာကြောင့်လဲဆိုတော့ကုလသမဂ္ဂလူ့ခွင့်ဆိုင်ရာမဟာမင်းကြီးကနေသူထုတ်ပြန်တဲ့စီရင်ခံစာဒါရှိတယ်။နောက်တစ်ခါတပည့်အိုင်းတပည့် M လို့ခေါ်တဲ့ကျွန်တော်တို့မြန်မာနိုင်ငံလူ့ခွင့်ရေးစောင့်ချက်ရေးရန်နီးယားပေါ့နော်သူရဲ့ဌာနမှူးဒီမစ္စတာနစ်ကလည်းဒီမြန်မာနိုင်ငံအခြေအနေကိုထုတ်ပြန်ပြီးတော့လှုပ်ဆောင်တဲ့ကာလဖြစ်တယ်။အဲ့တော့သူတို့တွေကလူ့ခွင့်ရေးကိစ္စကိုဒါတော်တော်ကြီးကိုပြင်ပြထားရှိတယ်။ဒါပေမဲ့ကျွန်တော်တို့အခုကာလအတွင်းမှာဒီရေဘေးတန်ကြောင်လူသားချင်းစာနာမှုအခက်ခဲတွေအများကြီးကြုံတွေ့နေရတယ်။အချိန်နှမှာပဲအကြမ်းဖက်စစ်တပ်ကဒါတွေကိုကူညီဖို့အတွက်နိုင်ငံတကာကိုတောင်းဆိုတဲ့အကူအညီတွေတောင်းနေဆိုတာတခါမှသူတို့မလုပ်ဘူးတဲ့ဟာပေါ့နော်။ဒါပေမဲ့ကျွန်တော်တို့ကသူတို့လှုပ်ဆောင်ခဲ့တဲ့လုပ်ငန်းတွေစဉ်ဆက်မှာတခါမှပြည်သူကိုတကယ်တမ်းကူညီတာမရှိဘဲနဲ့ပိတ်ဆို့မှုတွေလှုပ်ဆောင်ခဲ့တာ။အခုလည်းလှုပ်ဆောင်နေရပါသတင်းတွေရရှိနေတယ်အဲ့ဒါတွေကိုကျွန်တော်တို့ဒါလူ့ခွင့်ရေးရှုထောင်ကနေတင်ပြချက်တွေဖြစ်လာပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီတစ်ခါတင်ပြတဲ့အခါမှာကိုစိဝင်းပြောသလိုဒီရေဘေးတန်သဘာဝဘေးတန်ကြောင့်လှုပ်ဆောင်နေနေရမှာအကြမ်းဖက်စစ်တပ်ကဟိုပုတ်ပဏာမဟုတ်ဖက်နဲ့ဤသူလူထုထိဟိုတကယ်အကျိုးရှိနိုင်မဲ့နိုင်ငံတကာအကူအညီတွေကိုကျွန်တော်တို့ NUG တွေမကဘဲနဲ့တိုင်းရင်းသားအဖွဲ့အစည်းတွေပေါ့နော်ဒီ Karen Kachin Karenyနော်ကချင်းဖွဲ့နေပူပေါင်းလို့ဆောင်မှုကျွန်တော်တောင်းဆိုပါတယ်။တောင်းဆိုတဲ့အချိန်မှာကျွန်တော်တို့လုပ်ဆောင်မှုအပိုင်းဒီနေရာမှာတော့လုံခြုံရေးအခြေအနေကကျွန်တော်တို့အသေးစိတ်ကြီးပြောနိုင်မှုတော့ခက်ခဲပါတယ်။ဒါပေမဲ့ရမုံငွေရှာဖွေမှုတွေနောက်တစ်ခါဒီဒေတာမှာဖြစ်ပျက်နေတဲ့ဒီပြည်သူလူထုရဲ့တကယ်ဒုက္ခရောက်နေတဲ့အခြေအနေကို mapping လို့ခေါ်တဲ့သုံးသပ်မှုတွေနောက်တစ်ခါအဲ့ဒီနေရာမှာလိုအပ်တဲ့အကူအညီတွေကိုထိထိရောက်ရောက်ပေးနိုင်မှုအတွက်ဒါကျွန်တော်တို့တက်နိုင်ပြီးကြိုးပမ်းဆောင်ရွက်မှုတွေရှိပါတယ်။အဲ့ဒီနေရာမှာပုံမှန်လင်းပြောမယ်ဆိုရင်တော့ကျွန်တော်တိုင်းရင်းသားဖွဲ့စည်းတွေတုံ့မထားပြီးတော့ကျွန်တော်တို့ဒီ NUG ကိုယ်တိုင်ကနေထိတ်ချုပ်စုမှုထားတဲ့နေမြေတွေမှာတက်နိုင်ပြီးကူညီမှုတွေတော့ပေးနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီဒေသတွေကအချမ်းပဲစစ်တပ်ကဘလို့မှဩဇာလွှမ်းမိုးမှုမရှိတော့ဘူး။သူတို့အနေနဲ့လာရင်တော့မှလာနိုင်တဲ့အနေအထားမျိုးမရှိဘူး။တစ်ချိန်တည်းမှာလည်းတချို့ဒေသဆိုရင်ပြည်သူတွေကိုယ်တိုင်ကလက်မခံဘူးလို့တော့ပြောထားတဲ့အနေအထားမျိုးအဲ့လောက်ထိမုန်းတိခံနေရတဲ့ဒေသမှာဘလို့မှဒါတွေကူညီပေးဖို့မရနိုင်တဲ့အခြေအနေမျိုးဖြစ်ပါတယ်။အဲ့တော့ကဲဒါကတော့เนาะအချမ်းနဲ့ပြောမယ်ဆိုရင်เนาะရေဘေးနဲ့ရေဘေးကူညီမှုနဲ့ပတ်သက်ပြီးတော့เนาะ UNG ကထုတ်ပြန်ထားတဲ့သတင်းလေးပဲဖြစ်ပါတယ်เนาะ။အားရစရာပဲကောင်းပါเนาะ။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့เนาะဒီကျွန်တော်တို့ CDM ဘုံကြီးဆွေးနွေးထားတဲ့ UNG KIA CNF AA ပေါ့เนาะဒီ၄ဘွဲ့ကိုဒီအိန္ဒိယကဖိတ်ခေါ်တဲ့ကိစ္စနဲ့ပတ်သက်ပြီးသူတို့ရဲ့သုံးသက်ချက်လေးတစ်ချက်နှောက်ထောင်ကြည့်အောင်เนาะ။မျိုးပေါင်း80ကျော်အထိတိမ့်လာပြီပေါ့เนาะ။အခုလို့ကြာမှာတာဒါဘယ်နိုင်ငံမှတောင်းတော့အိန္ဒိယနိုင်ငံရှိတယ်ခုနအိန္ဒိယတို့ဒါတရုတ်တို့ဘာလို့ဆိုရင်ညီလေးကလေပြည်သူ့ဘက်မပါဘဲနဲ့ဒါစစ်တပ်ဟိုထောက်ပံ့မှုတွေပေးခဲ့တာလေဟုတ်တယ်မလားဒါဟိုဘလုံးမညင်းလို့မရအောင်ဒါ FTC 2000G တို့ဘာလို့ဆိုတာဆက်20ဟုတ်တယ်မလားကျွန်တော် YA ဆိုလဲအာနာတိတ်မှုဖြစ်စေနောက်ပိုင်းမှာ 2C ဟိုအမျိုးမျိုး K8W တို့ A5 ဘုံကျဲလေရင်တို့ဒါကိုတို့ပြည်သူတွေကိုဘုံကျဲတိုက်ခိုက်နေရဆိုတာသိတာပဲဘာလို့အိန္ဒိယတွေစစ်တပ်ကိုဟို support ပေးလဲကိုယ်တို့ပြည်သူတွေပေါ်မှာရောဘယ်နိုင်ငံတွေကပေးခဲ့လဲဒါမှရှိပါတယ်ဟိုအမေရိကတို့ပေးခဲ့တာတွေရှိတယ်ခုနကကနေဒါတို့ဘာတို့ဘာတချို့ဟာတွေရှိတယ်ဒါပေမဲ့အများသောအားဖြင့်ဟိုနိုင်ငံတော်တော်များများမသိချင်အောင်စောင့်တာများတယ်
သူ့နိုင်ငံရေးမဟုတ်တဲ့ကြောင့်ဒီပြည်တွင်းရေးနောက်တစ်ခုကတရုတ်တို့ဘာတို့ကအမေရိကတို့ဘာတို့ပါမယ်ဆိုတရုတ်တို့ဘာတို့ကပြည်တွင်းရေးမြန်မာနိုင်ငံရဲ့ပြည်တွင်းရေးကိုဝယ်မဆက်နိုင်ဝယ်မဆွတ်နေတာပြောတာတကယ်တမ်းထဲထဲဝင်ဝင်ဝင်ဆွတ်နေတာလေတရုတ်ပဲဝင်ဆွတ်နေတာတည်ကြတော့အဲ့ဒါကျတော့နိုင်ငံတကာကိုကသိပ်ရယုံကြည်လို့မရအောင်နော်မျောလင်းလို့မရအောင်ကိုတို့ကိုဆိုပြီးတော့ကိုတော်လိုင်းရေးကိုဒီထက်ပို့ပြီးတော့စ조사ပြီးတော့ကိုတွေပြည်သူအချင်းချင်းပဲနိုင်ငံတကာရောက်နေတဲ့မြန်မာနိုင်ငံပြည်ပွားတွေကထောက်ပံ့မှုပေးပြီးတော့တာကိုတို့ဒီပြည်တွင်းနဲ့ကိုတို့ပြည်သူတွေနဲ့စစ်စစ်လုံးလုံးနဲ့ချိတ်ဆက်ပြီးတော့ဒေါ်လာရေးကိုဆက်သွားရမှာပဲပေါ့နော်ညီလေးအဲ့ဒီတော့ဆိုလိုချင်တာညီလေးကဒါအိန္ဒိယနဲ့ဟိုဒါနိုဝင်ဘာလမှာတွေ့မယ်လို့ပြောတာပေါ့အခုတော့မတွေ့ရသေးဘူးတွေ့ပြီလေပါထူးလာမလဲဒါပေမဲ့တအားပြောလင်းလို့တော့မရပါဘူးပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ဒေါ်လာရေးရဲဘော်တွေကအော်ရှိဆက်သွားမှာပဲဒီကိုရိုအန်ယူဂျီအစိုးရနဲ့ဟုတ်တယ်နော်လို့ပြည်တွင်းကဒေါ်လာရေးရဲဘော်တွေနဲ့ဟုတ်တယ်မလားနိုင်ငံတကာရောက်နေတဲ့ကိုရိုရဲ့မြန်မာပြည်ပွားတွေကပဲထောက်ပံ့ပြီးတော့စစ်စစ်လုံးလုံးနဲ့ကိုရိုဒေါ်လာရေးကိုရှိဆက်သွားဖို့အရေးကြီးဆုံးပဲပေါ့လေကဲဒါဆိုကြားတဲ့အတိုင်းပဲပေါ့နော်ဒီအိန္ဒိယရဲ့ဖိတ်ခေါ်မှုကထူးခြားမှုတစ်ခုတော့ဖြစ်ပေါ်လိမ့်မယ်နော်ဒါပေမဲ့လည်းဒီပုံမှာရန်ကြီးမြို့ကိုတော့မဟုတ်ပဲနေပေါ့နော်ဒီကိုဒုကိုချုံပြီးတော့ဒီဒေါ်လာရေးကိုကိုယ့်အကူတိုက်ဖို့ပဲဒီတိုက်တော်တာတွေ့ရတယ်ပေါ့နော်အဲ့တော့ဒီဘက်မှာတော့ဆုံးဖြတ်ချက်တည်းပြတ်သားတယ်ပေါ့နော်အဲ့တော့ဒီသတင်းနဲ့ပတ်သက်ပြီးတော့ကျော်မင်းမင်းကလည်းဘယ်လိုမျိုးပြန်ပြီးတော့လောင်နေလဲဆိုတော့တစ်ချက်လောက်ကြည့်အောင်ပေါ့နော်အဲ့တော့အိန္ဒိယခေါ်တဲ့ထဲမှာ UNG မပါပါဘူးဘာညာဆိုရင်ပေါ့နော်ပြောင်းလဲပြောင်းစားပြီးပြောပြီးတော့နည်းနည်းလေးပေါ့နော်လောင်နေတာတွေ့ရပါတယ်ပါဘူးဒီဖိတ်ကြားမှုဆိုတဲ့စကားလုံးက UNG မပါဘူးအိန္ဒိယရဲ့စဉ်းစားချက်ထဲမှာ UNG လုံးဝမပါဘူးUNG လုံးဝမပါဘူးဒါတော့ UNG ဆိုတဲ့စကားလုံးကိုကြောက်နေလားမသိဘူးဒါပေမဲ့ဝါရဖြန့်ချီအမရိုက်တာသတင်းဌာနကဝါလုံးလို့ပြောတော့ကြာတော့သူကအရှင်းပဲဝါလုံးဆိုတာလားခင်ဗျားတို့အားလုံးသိပါလိမ့်မယ်ဝါလုံးနဲ့ကြော်စိုးဦးဆိုပြီးနာမည်တွဲလိုက်ရင်းနာမည်ကြီးခဲ့ဘူးတဲ့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဟွာမှာပေါ့နော်ဟိုသူတို့ပူလစ်ဆာဆူတောင်းအဲနိုင်တာကပေးတဲ့ဆူတွေတောင်ရခဲ့ဘူးတဲ့ဒီကောင်တွေသူအင်းတင်ရွာတို့ဒီဘင်္ဂလီတွေတက်ဖြတ်ခံမှုအကြောင်းပေါ်ထုတ်ရေးသားပြီးတော့ဘင်္ဂလီတွေဘက်ကနေမမမဲ့ရက်ပြီးရေးတယ်မြန်မာနိုင်ငံသားတွေဒီအသက်ခံတော့ရေစခန်း30ကိုအစည်းခံပြီးတော့ရေတွေတပိုင်းစစ်တွေခုတ်ဖြတ်တက်ခံတော့ဒီကောင်တွေမရေးဘူးဟိုအဲ့လိုဒီစခန်းတွေတော့ဒီမှာချက်ချင်းနိုင်ငံခြားကဟိုတန်ယုံကနေတန်ယုံတစ်ခုရဲ့တန်ယုံအဖွဲ့စည်းတစ်ခုအမေရိကန်တန်ယုံရဲ့အဖွဲ့ကားနဲ့ချက်ချင်းထွားထွက်ချင်းတန်ယုံကားနဲ့တင်ပြီးတက်ပြီးလေးနဲ့တန်းပြီးတော့သူတို့ပို့ရမယ့်နိုင်ငံကိုတန်းပို့လိုက်တာအဲ့ဒီအဖွဲ့ရန်မြန်မာပြည်မျိုးမှာ24နိုင်ပြည်အောင်အဲ့ကောင်တွေနေမသွားလိုက်ပဲနဲ့တခါတန်းပြီးတော့နိုင်ငံခြားထွက်သွားတာအင်းစိန်ထောင်ထွက်ချင်းတန်းသွားတာအဲ့လောက်ထိနိုင်ငံကမွေးထားတာအဲ့လိုမွေးတာအဲ့ဝါလုံးအဲ့ထိကဝါလုံးပေါ့ဝါလုံးကအဲ့ဒရင်ကိုတနင်္လာနေ့ရခဲ့မှုပေါ့လေကျွန်တော်ဖြစ်နိုင်ကြီးခက်မှန်းတာတော့ AA ရဲ့ KIA ရဲ့ CNF ကသုံးဖွဲ့ရှိတယ်။အဲဒီသုံးဖွဲ့ထဲမှာ AAC ရရတာဖြစ်ပေါ်များတယ်။ပြီးတော့အဲ့ဒီအဆိုပြုချက်ကဟိုးလွန်ခဲ့တဲ့အစောပိုင်းကာလဒေါက်တာစောခဲ့ပြီဗျ။ကျွန်တော်သိတာတော့စောပြီ။ sorry ကျွန်တော်သိတာကျွန်တော်ပြန်သိရတာနှစ်လလောက်ရှိပြီ။တလာဒီကွဲနှစ်လလောက်ရှိပြီ။ဒါပေမဲ့ဒီကိစ္စစီစဉ်တာလနဲ့တော်တော်များခဲ့တယ်။စီစဉ်တဲ့သူကအိန္ဒိယစီစဉ်တာမဟုတ်ဘူး။အဖွဲ့တစ်ဖွဲ့ကနေပြီးတော့အဆိုပြုကိုစူးစမ်းတာ။အိန္ဒိယကိုအဆိုပြုကိုစူးစမ်းတယ်လို့ကြားတယ်။ဒါပြီးတော့နော်သူတို့ဒီလိုမျိုးထုတ်ပြောပြီးဆိုပြီးတော့တော်တော်လေးကူဒီကိစ္စကလည်းသူတို့ဘက်မှာတော်တော်ဂေးရဲမဲ့အခြေအနေရှိပါတယ်နော်အဖွဲ့တစ်ဖွဲ့ပေါ့ဒါပေမဲ့ဘယ်လိုလုပ်မသိဘူးသူကကြိုးစားနေမယ်အိန္ဒိယဘက်ကအန်ယူဂျီဆိုတဲ့စကလုံးမြင်တာနဲ့ကျွန်တော်ကန်ဆယ်လုပ်တယ်လက်မခံဘူးလက်မခံတော့အဲ့ဒီစီစဉ်မအောင်မြင်ဘူးမဖြစ်ထုံးအဲ့တော့အန်ယူဂျီကိုဖိတ်ကုန်ပိတ်တာစည်ရင်ကိုမသွင်းတာပို့လို့ပဲစည်ရင်ကိုဒါပေမဲ့ဝါရဖြန့်ချီရန်တရမှာအခုဘာလို့ခွက်ရဲ့ခွက်နဲ့အချင်းကိုက်ပတ်စုပြီးဒီကောင်ထည့်လိုက်ပုံပေါ်တယ်ထည့်လိုက်ပြီးဒီကောင်ဝါရဖြန့်ဝါလုံးလိုဘာလို့သတင်းထည့်ပြီးရေးခိုင်းပုံပေါ်တယ် right အဲ့တော့အဲ့တော့ပြည်တွင်းကလူတွေကအများကြီးဖတ်တာဟုတ်ပြီဖတ်တော့ဒီနေ့ကဝါရဖြန့်ကျဲလာတယ်ကျဲလာပြီးတော့ကျဲလောင်ဖြစ်လာတယ်အိန္ဒိယမြန်မာစုအောင်မြင်လို့ဆိုမြန်မာစုအနေနဲ့ကဒီလိုမျိုးသတင်းထွက်လာလို့ရှိရင်မအစိုးရတာဝန်ရှိသူတွေထိပိုင်းကောင်းတော့ဗိုလ်ချုပ်ကြီးတို့ကတော့ပြုံးနေပါကဲသူကသူသတင်းကလောက်ပဲပေါ့နော်အဲ့တော့ဒီသတင်းကဘလောက်ရာခိုင်နှုန်းတိတိကျလဲဆိုတော့မတိကျမပြောတတ်ဘူးပေါ့နော်ဒီတိုင်းသားကောင်းဆောင်ပေါ့နော်ဒီသုံးဖွဲ့ကိုတော့တိကျပေါက်ဖိတ်ထားရဲဆိုတော့သိရတယ်ပေါ့နော်အဲ့တော့အရေးတစ်ခုကတော့လာမတိကျပါဘူးနော်ဘာလို့လဲဆိုတော့ဒီအိန္ဒိယရဲ့ရင်းနှီးမြှုပ်နှံမှုတွေကလည်းဒီတိုင်းသားပိုင်တဲ့နေပြည်တော်မှာရှိတာဟုတ်အဲ့တော့သူတို့တစ်ခုခုတော့ဆွေးနွေးကြပါလိမ့်မယ်နော်โอเคကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်ပြည်သူချစ်တဲ့ပြည်သူစိတ်အစိုးမှပြောထားတယ်ပေါ့နော်ဘိုးတော်ကြီးကိုဖဲ့ထားတဲ့အဲလူဆရာလူမြေကျော်ပြည်သူကြည်ရဖြစ်ပါတော့နော်နောက်မှလည်းပေါ့နော်ဒီနန်းစီဒီအန်ဒီပေါ့နော်ဒီတကောင်စင်းကိုကူညီတဲ့နန်းစီဒီအန်ဒီကိုတုတ်တင်မယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးလောင်နေတဲ့ကျော်မင်းကိုဖဲ့ထားတဲ့ဒီဆရာလူမြေကျော်ပြည်သူပေါ့နော်အဲ့တော့ဆရာလူမြေကျော်တော့ဒီမှာတပလဲဖဲ့တယ်ဟာပေါ့နော်တော့ကြည်လာအောင်ပါတဲ့ရောက်ဇော်ဘုန်းကြီးတို့ကျော်စိုးလာကျူကျော်အကြောင်းအရင်းမျိုးတွေပြပြီးတော့ကျူကျော်ဝင်ရောက်လာတဲ့ရောက်ဇော်ဘုန်းကြီးတို့ကျော်စိုးဦးတို့ကျော်မင်းတို့တောက်ခံတဲ့ကောင်တွေကအဲ့လိုနေလာ
Wa la ba no MDA TNA AA mi mi lo tet san ya ni ya wo ka ni di tan lwin ne a chain ga sa pi lo tan lwin ne a chain ga sa pi lo bu du lai ma ti nao bian sou ja ba nao bian sou ja ba oh saung ye chau sia yi kwa nga lo bla nga dan ne pi song pi lo yau ye ni tha ba nya no oh chau sia yi chau sia yi chau sia yi de nao bian sou ja ba a lo nao bian a lo sou ja ba da chu tet ne ma yau ni de pou ku ri a lo yaku a chain ga sa pi lo ko ni ya ko de ta wo bian kwa ja ba kha ni pi tu sit di ba win pi tu chit de pi tu sit tat phwe ko pi tu chit de ba phit de อัลวามมาเตยเจซุเนเตยนี่แหละก่องเนี่ยปิดูจิตเนี่ยมึงโหปิดูเนี่ยชี้ตัดออกยุ่นเตยล่ะชี้ตัดออกยุ่นเตยเด้โดนเลยด้วยนะปิดูจิตเนี่ยปิดูจิตคุยประสาทกันนะสกาถอดออกงาล้วมมาติรุติรุยี่จิตลงออกมาละปิดูจิตเนี่ยปิดูจิตโหบาเลยว่าสนัดออกไล่มาบาดิเนี่ยโอจิโอมาเนี่ยบาดิเนี่ยเปล่าเลยล่ะอุช่องนี่นายกก็เดียวขึ้นมาดิ แต่นายงานลงอไตด่านี่เนี่ยเราคราวนี้ปิดุสิดิปิดุสิ5เบ้งอยู่เราพวกซี้ไปๆอ่าได้จ้ะอะหลุบอดรจองๆๆเตยกันนี้ก้าวนี่ในห้องนี้แหละฉิดาเว้ยเนาะพัดเสร็จตักกูท้องกันเลยดิเนาะอุรุกูเลยจะโยมอ่ะแลนเนี่ยแลแลแม่นแลตัดลาดิบ้าดิดอกหยองเลยว่าจีอ่ะล่ะเนาะ งาเบ้งจอจนเราพวยที่เปดาพี่บาพี่โตเนมีด้วยมาช่องนี่แหละบ้านเมนูเนี่ยปูบ้องเนี่ยอัจฉันเป้อพวยที่มันเหมียงาอารมณ์อมิเป็ดฉิมมุมาอารมณ์อมิเป็ดฉิมมุมาแกเนาะจ้องเสียมาแต่มายันน่ะโตเล่นตัวเนี่ยเลยยุญัสิยาไม่จีโกก้านนี่ดิเอ้าอมิเป็ดจะได้กูท้องกันในกองนี้ปုံสันนี้เลยจี้จ๋าบ่าวเปียครับเนี่ยเราอ๋อละละละเดี๋ยวเราป้าเราเจ้าเนาะเราเดียวเราไม่พี่เนาะ อ่ะกุกุเคยไอ้กุกุမျိုးเนี่ยအတွင်းမှာတာဝန်ထမ်းဆောင်နေတဲ့ပြည်သူစစ်တပ်ဖွဲ့ဦးဆောင်လာရကနော်အားလုံးငါတို့စီစဉ်ပြီးသားပါအားလုံးစီစဉ်ပြီးသားလူကြီးတော်မှာဘောက်ကူတော်လမ်းမလျှောက်နိုင်ဘူးသမင်းတော်ဝါညောင်မဝါနိုင်နဲ့မျက်ခွတ်နဲ့ပြောတာလေအခုသူတွေများပါတယ်ဗျာဘာလဲပြည်သူစစ်တဲ့ပြည်သူစစ်ကြီးစင်တာတဲနေကြ ถ้าว่าดาวอะกูดิตะกองเราเนี่ยแท้ซ้อมมาไล่กูเว้ยตัวอะตะกองซี้กอกได้หลูนี่ไล่ได้บาผิดเตยจาผิดเลยตะกองซี้หมดเนาะเออแล้วแช่ๆชูเลยตนเราอะปุ๊บมาเล่นเปล่ามาเย็ดตะพวกอันนี้เนี่ยลงจุ้ยไล่มาลงจุ้ยตะพวกอันนี้เนี่ยตะกองซี้ปอกพุตั้วได้อาคามาเค้าเนี่ยลงจุ้ยไล่ได้อาคามาแม่ๆเนี่ยยุบๆผิดตาตับไล่อารุณเอาลูกบาลูกชินเนาะจ้าเนาะดีกว่าบ่จ้าเนาะเอ้ยหอบครับมา แม่ๆเนี่ยยุบๆผิดตาตับไล่อารุณเอาลูกบาลูกเค้าเนี่ยยุบๆเนี่ยสู้ๆจะลงผิดตาตับไล่กูฮาคาปีเดะก็จ้าเลยเนาะปี่ดูโกอเป็ดแม่ปี่ดูโกจนไปปะเมดีไตมี่มาอุบเดชีลาไม่ชีอูล่ะสู้เราตัดติปะนี่แหละเฉ็ดหอดเด้ไม่ติงกายเห็นพันธุ์ซี้ซิซิอ่ะเมตะยายุ่งติ๋นอ่ะเมคู่กันฉีป้ากวินชีอ่ะเมไม่ติงกายเห็นเนาะ เอ้าดีโลตะรินตะมาสุบิสอกขั้วก็นี่มาจีนะพูเปียงๆเนี่ยเปียงๆไม่กล้าพูกูอีดิบากองเลยเนี่ยเราอะไรปกกูอีบะรองเปียวอะหลุกองซ้าမျိုးนี่ก็เปียวได้สกาเนาะแม่ๆนี่ปิดตาตับไปได้ปี่ดูโกท้าได้ดีกองนี่เนี่ยตะบอดามีหยองจี้ดาโอ้ยบ้าซาดิมินูเล่ล่ะเราเสร็จตื้อจั่นเนาะหาคาမျိုးพอมาตัดติชินลงตรุเอาบาเลยสรพอพั่วได้แค่มาตัดเพียงมั้ยสรจรเราป่วนเปียวมาหาคาว่าชื่อหาคามาชื่อชิ้นปี่เนี่ยสรเอาป่วนอันนี้เนี่ย
တာပါကျွန်တော်ပို့လိုက်ပြောတာနော်ပြတ်တာတက်လိုက်အအောင်နောက်လို့အဲ့ကောင်ပြတ်တာတက်လိုက်အဲ့လိုမျိုးရိုးရိုးနဲ့တနာချုပ်ထင်ထုတ်ချင်သလိုလိုဘာလို့လို့ပြတ်တာတက်လိုက်အအောင်ပြီးမှမှရင်ပြန်တောင်းပါလိုက်ရှားတယ်ပွင့်ဖြူ PDF ကလည်းထက်ချင်ညာတယ်ဒီစစ်တပ်ကလုံးမဲ့တရားမဝင်ရွေးကောက်ပွဲအတွက်ကိုတဲ့နော်ရွေးကောက်ပွဲအတွက်သံဃောင်းရင်းကောက်ပေါ်ပဲသံဃောင်းစင်းကောက်မဲ့ဟာကိုတဲ့ပူပေါင်းကူညီတဲ့သူတွေရှိရင်သူကလည်းရှင်းရှင်းပြန်လုံးဝလုံးဝနော်ပူပေါင်းပါဝင်ချင်းမလုပ်ဖို့လုံးမဲ့ဆိုလို့ရှိရင်တော့ပြင်းထန်စွာရေးယူမယ်သူလည်းဒါရှင်းပြရင်တော့ပြင်းထန်စွာရေးယူမယ်ဆိုတော့သူလည်းဒါရှင်းပြရင်ပြစ်တတ်မယ်လို့မပြောတော့တမယ်ပေါ့ဗျာတတ်မယ်ဖြတ်မယ်လို့ပြောတယ်အဲ့တော့ပွင့်အဲ့ဒါပြင်းထန်စွာရေးယူမယ်ပြောပါပြစ်တတ်တယ်မပြောဘူးတကောက်နေလုံးခွဲအောင်ပြောနော်ကျော်မျိုးမင်းကျော်မျိုးမင်းတကောက်လေးလုံးခွဲအောင်ပြောစကားလုံးမှာအထိပ္ပယ်ကြီးပြင်းထန်စွာရေးယူမယ်န
ငါတို့ကကျင့်ဝင်နေကြီးတာမင်းတို့ပြစ်တက်လိုက်ပါလို့ဒီကောင်လေးဗီဒီယိုဖိုင်တွေကိုမှတ်တမ်းတင်တာနော်ပြည်သူလူထုကိုအကြောင်းမဲ့မင်းမဲမြင်ပြစ်တာတက်လိုက်ပြောမင်းမဲလင်ပိုင်နဲ့တိုင်းပြီမို့လို့ဟုတ်တယ်နော်ဒီမှာသားတွေပြောကြည့်နေတော့ဒီကောင်လေးဥသာကျွန်တော်မကြည့်ရင်ကြည့်ရဒေါသထွက်လို့တို့ shock မကောင်းပါဘူးကွာပြောရတာလဲငါလည်းအဲ့ကျွန်တော်အရင်တော့ကျွန်တော်တို့အရင်ရင်ကြေးတာပစိုးတော်မှပြီလမ်းမလျှောက်ဘူးအဲ့ကောင်ဒီစတဲ့ရအဲ့ကျွန်တော်မယိုင်းပြီးတော့တာပဲ sorry ဗျာအားလုံးခွင့်လို့ပါတောင်းမှာအဲ့ကောင်ဒီနဲ့ပတ်သက်ရကျွန်တော်တို့ဆဲမိဆိုပြီးတာအာကုတူတွေကိုအတုံးလိုက်ပေးနေတယ်ကွာတိတ်လည်းမတိနိုင်ဘူးအသေးလေးမွေးရမှလည်းမမွေးဘူးစပြီးတော့ပြွ့ပြွ့ပြွ့အဲ့တော့ပြွ့ပြွ့မြို့နယ်မှာလုံချုံရေးလိုက်မယ်လုံချုံတက်ဖို့ဝင်နေတယ်ခင်ဗျားတို့အဲ့ဒီကောင်စင်းကောက်တဲ့နားပပလေးမှာရိုးရိုးလာလို့တဲ့ကောင်မှာပြစ်တာတက်ပလိုက်အားလုံးတော့လို့ကျွန်တော်ရှင်းတယ်နော်ကြားတယ်နော်ဥပဒေမဲ့လှုပ်ဖို့သတင်းဌာနသတင်းပြောတဲ့ကောင်ဆိုတဲ့ကောင်ကဥပဒေမဲ့လှုပ်ဖို့မြောက်ပေးနေတာဖြစ်တယ်ဒါကိုမှတ်တမ်းတင်တာပါဝိမာသားတွေမှတ်တမ်းတင်တာလေကဲဒါကတော့ဆရာလေးမကျော်ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ကြားတဲ့အတိုင်းပဲအဲမဲမဲမြင်ပြစ်တက်ခိုင်းနေတယ်ဒီကြောင်ရင်းရတယ်စင်မပြေဘူးပေါ့နော်အဲ့တော့ဒီတကောင်စင်းကလည်းဘလောက်ရေးကြီးဆိုအားလုံးလည်းသိပါတယ်နော်အဲ့တော့တော်တိုင်းတစ်ဖွဲ့တည်းအကြောင်းမဲ့ပြောတာမဟုတ်ပါဘူးနော်အားလုံးလည်းသတိပေးထားပြီးသားဖြစ်တယ်ဒီတကောင်စင်းလှုပ်ဆောင်မှုမပါဝင်ကြဘူးနော်အဲ့တော့လင်းငါးချိန်လောက်သတိပေးထားပြီးပြီနော်ပါဝင်တယ်ဆိုရင်တော့သူတို့ဘက်ကလည်းစစ်ကောင်စီကိုခြေမုံးတယ်လို့ခြေမုံးမယ်လို့ပဲပြောရတယ်ရှိသေးဟိုမှာတော်တော်လေးကိုလောင်နေတဲ့အနေထားဖြစ်ပါတယ်နော်โอเคဒီနေ့ခင်တစ်ဖြက်အနေနဲ့သတင်းတွေဒီလောက်ပဲဖြစ်ပါရဲ့เนาะအစားဆုံးကြည့်ပေးသူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမိတ်ဆက်မင်းအောင်လာရဲ့စိတ်ကပ်ပြီးမုံတိုင်းပြီးရေပြီးဘေးအနေနဲ့အပေါင်းမှာကင်းလို့ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ